မင်္ဂလာပါဆရာမကတော့ဒဂုံတက္ကသိုလ်ရုပ်ခဗေဒဌာနတွင်ကတိကတာဝန်ကိုထမ်းဆောင်နေတဲ့ဒေါက်တာရင်ရွယ်ဖြစ်ပါတယ်ဒီနေ့ပို့ချမယ့်သင်ခန်းစာကတော့ဒုတိယနှစ်ရုပ်ခဗေဒအထူးပြုကျောင်းသူကျောင်းသားများအတွက် module အမှတ်2102 angiospan ကိုပို့ချသွားမှာဖြစ်ပါတယ် angiospan ဆိုတာ flowering plant ဖြစ်ပါတယ် angiospan သင်ခန်းစာအောက်မှာ chapter 6 monocot ခေါင်းစဉ်အောက်တွင်တည်ရှိသော order Liliaceae family Liliaceae အကြောင်းကိုတင်ပြသွားမှာဖြစ်ပါတယ် Liliaceae ကဆိုရင် monocotyledon ဆေးရွက်ထိပင်ဖြစ်ပြီးတော့ flowering plant ပွင့်စားမင်းတွေဖြစ်ပါတယ် angiospan phylogeny group မှာပါရှိပါတယ်အများအားဖြင့်ကတော့ perennial plant နှစ်ရှည်ခံပင်ဖြစ်ပြီးတော့ storage organ ရှိပါတယ်၎င်းတို့ကို wide distribution ကမ္ဘာအနှံ့ပြားမှာကြကြပြန့်ပြန့်တွေ့ရှိခဲ့ရပါတယ် Northern Hemisphere မှာတော့ larger family တွေကိုတွေ့ရှိရပြီးတော့ distributed worldwide တကမ္ဘာလုံးမှာတွေ့ရှိခဲ့ရပါတယ်တချို့ species တွေအနည်းငယ်ကိုတော့ Southern Hemisphere မှာတွေ့ရှိရပြီးတော့ Australia နဲ့ South America တွေမှာတွေ့ရှိခဲ့ရပါတယ်ဒါကတော့ Liliaceae family အောက်ကနေပြီးတော့ Liliaceae order အောက်ကနေပြီးတော့ family 10ခုကိုတင်ပြကြခြင်းဖြစ်ပါတယ်။ Liliaceae အကြောင်းကိုတင်ပြရမယ်ဆိုရင် common က Lily family လို့ခေါ်ပါတယ်။မျိုးစုပေါင်း250နဲ့မျိုးစိတ်ပေါင်း4000နီးပါးလောက်ပါရှိပါတယ်။တစ်ကမ္ဘာလုံးမှာကြကြပြန့်ပြန့်ပေါက်ရောက်နေပါတယ်။အိန္ဒိယမှာဆိုရင်တော့မျိုးစိတ်ပေါင်း169ခုလောက်တည်ရှိပါတယ်။ General information Liliaceae အကြောင်းကိုတင်ပြရမယ်ဆိုရင် common လုံးကတော့ Lily family ဖြစ်ပါတယ် cultivated စိုက်ပျိုးတာဖြစ်ပါတယ် temperate နဲ့ tropical region temperate တမပိုင်းနဲ့ tropical region အပူပိုင်းတွေမှာတွေ့ရှိခဲ့ရပါတယ်တို့မှာအပင်တွေမှာ sulfur compound ပါရှိသောကြောင့်အပင်တွေမှာဆိုရင်ပန်းချံမွှေးကြိုင်နေပါတယ်အပင်တွေရာဆိုရင်shrub or hat ပင်ပြောဒုမဟုတ်ချုံပင်ဖြစ်တဲ့တစ်ပင်ကြီးရာရှိတော့ရှိရဲ့ရှားပါပါတယ် Economic important plant or Liliaceae အကြောင်းကိုတင်ပြရမယ်ဆိုရင် onion, garlic ဆိုတဲ့ချက်သွန်ဖြူနဲ့ချက်သွန်တွေကိုတော့အစားအသောက်တွေမှာအသုံးပြုတယ် flavor ရင်အနံ့တွေမှာအသုံးပြုပါတယ်အေးလို့ကိုတော့အပိုင်းဆိုတဲ့လေကောင်းယောဂါတွေ liver တွေအပူလောင်တဲ့နေရာမှာအသုံးပြုပါတယ် aspergillus ကိုတော့ဘယ်နေရာမှာအသုံးပြုတာလဲဆို in the garden or the ornamental plant အပင်တွေမှာပန်းခြံတွေမှာအလှစိုက်ပျိုးပါတယ် eugenia ဆိုတဲ့အပင်ကရရှိတဲ့မြေအောက်တွေကိုတော့ red poison နေရာမှာအသုံးပြုပါတယ်တချို့အပင်တွေကိုတော့အစားအသောက်တွေဖြင့်အသုံးပြုပါတယ်တချို့ကိုတော့ drug ဆေးဝါးအနေဖြင့် chemical နေရာဖြင့်အသုံးပြုပါတယ်အများအားဖြင့်အသုံးပြုတာတော့ ornament နဲ့အလှစိုက်ဖြင့်အသုံးပြုပါတယ်Liliaceae family ထဲမှာရှိတဲ့အပင် important အပင်တွေကိုဖော်ပြပါမယ်ပထမတစ်ပင်ကတော့ Lilian species ဖြစ်ပါတယ် common name ကတော့ Lily ဖြစ်ပါတယ်ပတ်ယူကတော့ plant ဖြစ်ပြီးတော့ ornament နဲ့အလှစိုက်ပို့ပါတယ်ဒုတိယအပင်ကတော့ tulipa ဆိုတဲ့အပင်ဖြစ်ပါတယ် common name ကတော့ tulip ဖြစ်ပြီးတော့ ornament နဲ့အလှစိုက်ပို့ခဲ့ပါတယ် Fritillaria ဆိုတဲ့အပင်ကို traditional medicine အားဖြင့်အသုံးပြုပါတယ်မြန်မာ name ကတော့ဂမုန်းချက်သွန်ဖြူဖြစ်ပါတယ်ဒါကတော့ kingdom ကတော့ plantain ဖြစ်ပြီးတော့ class ကတော့ Lilac sister ဖြစ်ပါတယ် Liliaceae ဖြစ်ပါတယ် Liliaceae ဖြစ်ပါတယ် Lilian lentifolia ဖြစ်ပါတယ်ဒါကတော့ ABT4 system အားဖြင့် classification ခွဲထားခြင်းဖြစ်ပါတယ် family of Liliaceae အကြောင်းကိုတင်ပြရမယ်ဆိုရင်မျိုးစုပေါင်း16ခုနဲ့မျိုးစိတ်ပေါင်း600ကျော်ကိုတွေ့ရှိရပါတယ် taxonomic description of Liliaceae အကြောင်းကိုတင်ပြရမယ်ဆိုရင် scientific name ကတော့ Lilian lentifolia ဖြစ်ပါတယ် common name ကတော့ Tiger lily ဖြစ်ပါတယ်မြန်မာနိုင်ငံကတော့ Lily ဖြစ်ပါတယ် habit အပင်ရဲ့တရုပ်ကိုဖော်ပြရမယ်ဆိုရင် annual တစ်နှစ်ခံပင်ဒို့မဟုတ် perennial နှစ်ရှည်ခံပင်ဖြစ်ပါတယ် soft woody hat soft woody hat ဆိုတာအသားပွားတဲ့ခြုံပင်မျိုးဖြစ်ပါတယ်အရွက်ကိုတင်ပြရမယ်ဆိုရင်အရွက်တွေက simpleရွက်ထိဖြစ်နိုင်တယ်လို့ base အောက်ခြေကနေထွက်တယ် or ဒို့မဟုတ်ရင် colin ဆိုတာပင်စီကနေထွက်ပါတယ် spiral ခရူးရွက်ပတ်မောပါပါတယ် hoa အရင်လိုက်ထွက်ပါတယ် sheeting ရွက်အိရှိပါတယ် wary petiole ရွက်ညာတော့ရှိတယ်ရှားပါရတယ် parallel vein ရွက်ပြားတွေကပြိုင်နေပါ inflorescence ပန်းကိုင်ကိုတင်ပြရမယ်ဆိုရင် inflorescence ဆိုတာ terminal ထိပ်မှာရှိတဲ့ raceme အဆုံးရှိပန်းကိုင်ဖြစ်ပါတယ် a solitary flower သူကဆိုရင်တပွင့်နဲ့ထွက်တယ်ဒို့မဟုတ် rarely amber ဆိုတာကတော့ရင်းတူထိတ်ရှိပါတယ်ရှားပါတယ် flower ပန်းပွင့်တွေကိုပြောပြရမယ်ဆိုရင် bisexual လေးစုံနဲ့ actinomorphic လေးချမ်းညီတဲ့ဒို့မဟုတ်ရင် zygomorphic နှစ်ချမ်းညီတဲ့ peticel လေးပွင့်ညာရှိပါတယ် bradyate ပွင့်ခံရွက်ရှိပါတယ် or not မရှိတာလည်းရှိပါတယ် hypogene နဲ့အခက်တွေမှာဖြစ်ပါတယ်
period ဆိုရပွင့်ရအောင်ကိုတင်ပြရမယ် by series ပွင့်ရကနှစ်တန်းစီဖြစ်ပါတယ် triplet ဖြစ်ပါတယ် homoclamide ကပွင့်ရအောင်တစ်အောင်ဒို့မဟုတ်ရင် diclamide ရဲ့ပွင့်ရအောင်နှစ်အောင်ရှိပါတယ် apopectin လည်း apopectin ဆိုတာပတ်တယ်တွေကဆိုရင်ကွာနေပါတယ် period နေမှာပွင့်ရအောင်နေမှာဆိုရင် spot အဆက်လေးတွေဒို့မဟုတ်ပါ stress ဆိုတာအစင်းကြောင်းလေးတွေပါရှိပါတယ် endothelin အကြောင်းကိုတင်ပြရမယ်ဆိုရင်ဖိုရင်ကဆိုရင် triplet ဖြစ်ပါတယ်ဟောအရင်လိုက်ထွက်ပါတယ်ဒါ diplo statement ဆိုတာကဖွင့်ကနှစ်ရရှိပြီးတော့ distinct ထင်ရှားပါတယ် free ကွာနေပါတယ် enter petalate attached to the filament attached to the filament ဝင်းမုံဆန်တိုင်းဝင်းမုံခံနိုင်နဲ့ဆက်နေတယ်ဒို့မဟုတ်ရင် pseudo basophil အောက်ခြေသူဆက်နေတယ် longitudinal adhesion အလှည့်ရောင်းလိုက်အကွဲပါတယ်Gynosian ဆိုတဲ့မအင်္ဂါအကြောင်းသင်ပြရမယ်ဆိုရင် tricapillary မအင်္ဂါ၃ခုရှိပါတယ် syncope တွေကဆက်နေပါတယ် superior OB အမြင့်အစိတ်ဖြစ်ပါတယ် tree လောက်ကူလောက်အစိတ်အင်၃ငံပါရှိပါတယ် style ဝင်းမုံခံနိုင်အောင်ဆိုရင် solid tree ကထိရှိနေတယ် sigmaကဝင်းမုံခံက၃ခုရှိပြီးတော့ tri လို့အဝိုက်၃ခုရှိတယ် or ဒို့မဟုတ်ရင် tree crest ဆိုတာအမောက်လို့၃ခုရှိပါတယ် presentation ဝင်ရိုးစီချက်တိုင်စနည်းဖြစ်ပါတယ် fruit အတီးကိုဖော်ပြအောင်ဆိုရင်လောက်ကူ lycial capsule ဆိုတာကအခန်းလိုက်အကွဲခြင်းဖြစ်ပါတယ်အစိတ်ကိုတင်ပြရမယ်ဆိုရင် fret ပြားနေတယ်ဒို့မဟုတ်ရင် diploid or ellipsoid diploid ဆိုတာခုပြားပုံဒို့မဟုတ်ဘဲဥပုံရှိပါတယ် endospan အစိတ်အတွင်းစာတွေမှာအစိတ်အတွင်းစာရှိပြီးတော့ fatty wine အစိတ်ကရင်းတွေရှိပြီးသို့တော်လည်း nostas ဆိုတာဂစီတက်ကတော့မရှိပါဘူးဒါကတော့ floral diagram ဖြစ်ပါတယ် floral diagram မှာအပေါ်ဆုံးမှာ period က 3+3 အပြင်က3ခုအတွင်းက3ခု 3+3 ရှိပါတယ်endosian ဆိုတဲ့ဖိုရင်က3ခုရှိပါတယ် gynosian က3ခုရှိပါတယ် outstanding feature ကလေးလေးစီအကြောင်းကိုတင်ပြရမယ်ဆိုရင်အပင်နေရာဆိုရင် granular heart နှစ်ရှည်ခံပြီးဖြစ်ပြီးတဲ့အခါမှာအဖုအထစ်တွေရှိပါတယ် rhizominic ဆိုတာကမြေအောက်ပင်စီမျိုးစားဖြစ်တယ်ပန်းကိုင်နေရာဆိုရင်အများအားဖြင့်တော့အဆုံးမရှိပန်းကိုင်ဖြစ်ပါတယ် flower ပန်းပွင့်နေရာဆိုရင် bisexual လိမ့်စုံနဲ့ actinomorphic လေးချမ်းနေပါတယ်တုံးရင်ကစားဖြစ်ပါတယ် hypogena အထက်ဒီမှာဖြစ်ပါတယ် period နေရာပွင့်ရွက်အုံနေရာဆိုရင် by series နှစ်ရစ်စီဖြစ်ပါတယ် homoclamide ရဲ့တအုံဒို့မဟုတ်ရင် diclamide ရဲ့ဖြစ်ပြီးတော့သူ့မှာအရွက်တွေမှာဆိုရင် spot တွေ period နေမှာ spot တွေပါရှိပါတယ် statement ဟိုရင်ကမှာဆိုရင်6ခုဒို့မနေ2 word နှစ်ရစ်ရှိပါတယ် enter ဝင်းမုံခံတိုင်းရာဆိုရင် petalate ဒိုင်းပုံစံရှိပြီးတော့ attached to the filament ဒိုင်းမှာဝင်းမုံဆန်တိုင်းမှာပွားပြီးတော့ဆက်နေပါတယ် tricapillary မအင်္ဂါက3ခုရှိပြီးတော့ syncope တွေကဆက်နေပါတယ် superior OB အမြင့်အစိတ်ဖြစ်ပါတယ်ဒါကတော့သားတို့သမီးတို့လေ့လာဖို့အတွက်သင်ခန်းစာဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်